စင်ကာပူမှာနှစ်လာဒီဘာအသွားအလာကန့်သတ်မှုလော့ဒ်ဒေါင်းချခဲ့ပြီးတဲ့နောက်ဂျော်လာနေရီမှာကလေးငယ်တွေចောင်းပြန့်တက်ခဲ့ပါဗါးចောင်းသားတွေဟာ கூ ပူးချင်းအစ်စ်ခန့်ရတာ2000စီးတက်တာနဲ့လက်တန့်သေးရည်အရန်သိမ့်ဆောင်ထားရပါဗါးចောင်းလို့ချိန်ကိုတစ်ချိန်နဲ့တစ်ချိန်လွှဲထားပြီးចောင်းကန်ဒီမှာလဲကလေးငယ်တွေဟာခက်ခွက်ခွာနေထိုင်နိုင်ထိုင်ရမယ်လို့ចောင်းဝင်နေတွေကဆိုပါဗါးငွေတဲ့မူလာတဲ့နဲ့အထက်တန်းចောင်းသားတွေចောင်းပြန့်တက်ပြီမဲ့တက္ကသိုလ်ចောင်းသားတွေကတော့အွန်လိုင်းကနေဆက်တင်သွားမယ်လို့ဒေတာမီဒီယာကအစီရင်ခံပါဗါး အရှမကိုရိုနာဗိုင်းရပ်ကူးစက်မှုအများဆုံးနိုင်ငံတွေကတနိုင်ငံဖြစ်တဲ့စင်ကာပူမှာကန့်သက်ချက်တွေကိုပြင်းပြင်းချင်းပြေလျှော့သွားမယ်လို့အစိုးရကပြောထားပါဗျာ။စင်ကာပူမှာကိုရိုနာဗိုင်းရပ်ကူးစက်သူ3000กว่าယောက်ရှိပြီးသေဆုံးသူ24ယောက်ရှိပါတယ်။ကူးစက်သူအများစုဟာအဆောင်မှာနေကြတဲ့ရွှေပြောင်းလုံသားတွေကဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။